သမုဒ္ဒရာတစ္ဆာပြောရမှာပဲဒါပေမဲ့ဒီဓမ္မစကြာနဲ့တတိပဋ္ဌာန်ကိုအချင်းချင်းချိတ်ဆက်ပြီးတော့အကျဉ်းနဲ့အကျယ်ပဲဆိုတာနားလဲအောင်လို့နည်းနည်းပြန်ပြောစရာရှိတာတွေကိုထပ်ပြီးတော့ပြောလိုက်အောင်ပဲသတိပေးလိုက်အောင်ပဲပေါ့နော်ဒီဓမ္မစကြာတရားတော်ကိုကြည့်လိုက်လို့ရှိရင်မြတ်စွာဘုရားရဲ့တရားတော်အကျဉ်းချုပ်ကဘာလဲတနည်းအားဖြင့်ဘုရားဘာသာလို့ပြောစရာတရားကဘာလဲဆိုတာအဲ့ဒါလေးသတိထားခဲ့မိအောင်လို့ပါနော်ဒီဓမ္မစကြာအစမှမလူလားအပ်တဲ့တနည်းအားဖြင့်သာအနာဘကာလမှာလူအုပ်စုကြီးနှစ်စုကျင့်သုံးနေတဲ့အစွန်တရားနှစ်ပါးပေါ့အဲကရဝါဒလို့ခေါ်တဲ့အင်အားတီတောင်လူပေါင်းနေတဲ့လူတွေအများစုကြီးကအာယုငါးပါးကာမဂုဏ်တရားရမှုအဓိကထားတယ်ကာမတုခံလိကအစွန်နော်အဲဒီကမဲ့နဲ့ပဲရဲ့အပြစ်တွေကိုမြင်ပြီးတော့ဦးဇင်းတို့လိုပဲရမသုံးရမသုံးအုပ်စုကတော်ထွက်သွားတော့ခါကျတော့တော်တဲ့ရောက်တော့ရက်ရွာနဲ့ဆန့်ကျင်အောင်ဟာဆိုပြီးတော့သူတို့ကကာမဂုဏ်နေကိုရှာပြီးတော့စုရင်ငါတို့ကကာမဂုဏ်နေကိုစွန့်မယ်ပေါ့ရက်သေးရွာတွေကလူတွေကဘာလို့အရှားပြိုင်ပွဲကျင်းပါလို့ရှိရင်တို့ကလည်းအစွန့်ပြိုင်ပွဲကျင်းပါမယ်ဆိုပြီးတဖြည်းဖြည်းအာယုန်တွေကိုစွန့်ရင်းစွန့်သူတဲ့ငါပြိုင်ရင်းပြိုင်ရင်းနဲ့သူကမြောက်ပေးတော့မသိဘူးနောက်ဆုံးကျတော့အစားပါစွန့်နေတဲ့နော်ဘုရားဝင်ဖရာအကြောင်းကိုဖတ်ကြည့်တဲ့ခါကျတော့အစားပါစွန့်နေတယ်လို့လည်းသူတဲ့ငါပြိုင်ပက်တွေပေါ်လာတဲ့ခါကျတော့ဒီခါရတာကျတော့လေတကယ်ပုံကူကြီးတွေပဲတခါတခါနည်းနည်းကြောင်းနေတယ်လို့ပြောရမှာပဲဖရာအလောင်းမလို့လေအဲ့လိုကြီးတော့မပြောတော့မပြောရဲဘူးကဲသူတို့အစားစွန့်လာခြင်းသူတို့ကလမ်းပြေအသက်ရှူပါစွန့်မယ်ကွာဆိုပြီးတော့အသက်ရှူရတဲ့အကျင့်ကိုကျင့်လိုက်တာတဲ့လေတွေအကုန်လုံးထိုးပြီးတော့ဒီဥယျာဉ်တွေကိုဟိုဒီသေချိုးတင်းတင်းနဲ့စိတ်ဆွဲကြက်ထားသလိုအဲ့လောက်ကြအောင်တောင်သူအခန်းခက်တယ်ရွှေစောပြောင်းလို့ဆိုတဲ့အဆင်နဲ့မကဘူးအဲ့လိုဒီနဲ့ကိုယ့်ကိုညင်စဲတော့အတာကီလိုမီတာနယူးယောက်ကဒီနှစ်ခုစလုံးကမမှန်ပါဘူးနော်အဲ့ဥစဉ်တော့ဒီဗုဒ္ဓဘာသာတွေကိုတဲကြောင့်ပြောတာဒီလက္ခဏာမေးလိုက်ရင်ကျတို့အထုပြင်ဒီလိုနိုင်ငံသားတွေပေါ့အစ်စ်နေတဲ့နိုင်ငံသားမှာအတုတွေကသူတော်ကောင်းအောင်ဆောင်နေနော်ဥမာအစားနဲ့တရားဟာဘယ်ဟာအဓိကလဲလို့မေးလိုက်လို့ရှိရင်ဘယ်လိုထွက်လာတရားအဓိကလို့အတော်ကြောင်းနဲ့တယောက်မှလည်းအဓိကထားတာမဟုတ်ဘဲနဲ့ဒီနတ်လူသားတို့ခေါ်စေတော့ရကြားရင်သာတို့ခေါ်မလားလို့နော်နတ်လူသားတို့ခေါ်မကြိုးစားနဲ့ခဲ့တော့ကိုယ့်ကိုယ်ကိုသာတို့ခေါ်ဖို့ကြိုးစားကိုယ့်ကိုယ်ကိုသာတို့ခေါ်နိုင်မို့ဆိုအစားမလိုပါဘူးကွာလို့စွန့်ပြင်ဘယ်နည်းခံမလဲမခံဘူးစွန့်ရတဲ့လူကရှိလားရှိပါဘူးရှိဘူးဘယ်ဒကာကြီးတွေငါတို့အစားမလိုဘူးကွာဆိုအိမ်ကဒကာကြီးကမောင်းချမှာဟုတ်တယ်မလားဒီဘယ်စွန့်လို့မရဘူးအဲ့တော့တရားအဓိကပါဆိုတဲ့လူတွေကတကယ်သူတော်ကောင်းအောင်ဆောင်ပြီးတော့လိန်တာဟုတ်လားဆိုတော့ဘသူခံယူလဲလို့ဒီမြမာရေသမားသာတရားအဓိကလို့ပြောလို့ရကြင်ရမယ်သူတို့ကပီတီစားပြီးတော့နေတိုင်းသာဆိုတာကာမဘုံဆိုတာပီတီစားပြီးအသက်ရှင်တဲ့ဘုံမဟုတ်ဘူးဥစ္စာလို့လူဘုံဆိုတာအစာစားပြီးမှအသက်ရှင်တာနော်တပ်ပြတ်တတာအာဟာရချီတီကာဆိုတာတရားမှာအစာရှိမှဆိုတော့အဲ့ဒီကုနာအစွန်းရောက်တဲ့ပုံကိုယ်တွေကအဲ့ဒီပြိုင်ပွဲပဲဗျအင်းအားဒီထောင်နဲ့နေတဲ့ပုံကိုယ်တွေကလည်းအစားသာအဓိကစားရပြီးရောအဲ့ဒါလည်းဘယ်လိုပြောရမလဲမှားတယ်လို့ပြောရမလားမြန်မာစံတယ်လို့ပြောရမလားမသိဘူးဗမာနိုင်ငံကလည်းစားရပြီးရောတွေကတော်တော်လွှမ်းမိုးတာเนาะအဲ့တော့ဘယ်အစွန်းရောက်တော့ကာမတုခံတိကအစွန်းရောက်တယ်အခုနကလည်းမြန်မာစံနာပါပဲဗမာနိုင်ငံလိုနတ်လူသားတွေခေါ်စီရောသမားတွေကတော့တရားအဓိကဆိုတော့ဒေါထတဲ့ပုံကိုယ်တွေကကျင့်တာဥစဉ်တော့ဖျားအောင်လဲဦးကြောင်ကြောင်နဲ့ပါသွားတယ်6နှစ်လောက်အဲ့ထဲ6ပတ်လဲပြီးနောက်ဆုံးအစွန့်ပြိုင်ပွဲကြီးပါဘာအထိစွန့်လာတယ်အသက်ရှူကြီးစွန့်လာတယ်ဗျဦးစဉ်ကစဉ်းစားနေအသက်ရှူဘယ်နှမိနစ်ရမှလဲတွေ့ကြည့်လားနော်ဒီသိပ္ပံပညာရှင်ကပြောတာတော့အစားဆိုရင်9ရက်အသက်ရှင်နေတယ်နော်ရေးဆိုရင်နော်ဓမ္မနဲ့လို့ပြောတာပါပဲရေးဆိုရင်တကယ်တော့လေ9နာရီလောက်ဖြစ်ပါပါလေကိုဆိုရင်တော့ဥစ္စာတင်နေ9မိနစ်တည်းမခံနိုင်ဘူး
ဦးဇင်းတို့ဆိုရင်ပေါ့နော်ဒါပေမဲ့လေ့ကျင့်တဲ့ပုံကိုယ်တွေတချို့ဟိုအရာတွေမြတ်တဲ့ရင်းရှိတဲ့လူတွေကတော့အရင်မာကနာဒုတိယဆရာတော့ရှိတော့မှပြောတယ်သူက7မိနစ်လောက်ရေတဲ့ငုံထားတယ်ကလေးဒါပေမဲ့အဲ့ဒီကလည်းအစွန့်ပြိုင်ပွဲလည်းပဲအစားမပါတဲ့အတွက်အမားဖြစ်သွားတယ်အစားမပါတဲ့အတွက်ဘာဖြစ်လို့အမားဖြစ်လာတယ်ဘာမှတော့ခန္ဓာကိုယ်ကိုညှင်းဆဲရုံပဲသူတရားမရနိုင်ဘူးသိပါလားအဲ့ဒါဆိုတော့မှဣတိကောဘိက္ခူဥပ္ပန္တိအဲ့ဒီအမားဖြစ်တဲ့အစိုးရနှစ်ခုကိုစွန့်ပြီးတော့မိစ္ဆမပฏิပ္ပရာတတ္ထဂတိနအဘိဓမ္မဗုဒ္ဓတတ္ထဂတရှင်ဖျားတို့ဤသူလက်မှန်ကိုရှောက်နိုင်ခဲ့သောငါဖျားသည်အဘိဓမ္မဗုဒ္ဓတဲ့အလယ်လန်းကျင့်စဉ်ကိုတွေ့ပြီးတရားထိတာအဲ့ဒါဘာလဲဆိုတော့ပါတယ်တော့ဖျားတွေ့တာမိစ္ဆမအယမေဝအရိယောအထေကြီးကောမေကောမိစ္ဆမပရိပ္ပလာဆိုတာမက်ကင်ရှိပါပဲတဲ့လွတ်ဆိုတော့သဗ္ဗညုဘုရားတဆူပွင့်လာတဲ့အတွက်ကြောင့်တကယ်အသက်ဆက်ဆက်တရားလို့ပြောနိုင်တဲ့ဘုရားတရားအကျဉ်းချုပ်ကပါလဲဆိုမက်ကင်ရှိပါပဲပါလဲမက်ကင်ရှိပါပဲမက်ကင်ရှိပါတော့ရတယ်နော်ပါလေပါလေအဲ့အဲ့လားဆိုတော့ဒီတော့အလောက်ကစာမှန်တင်ရတာသိကြပြီတမဒိဋ္ဌိတမသင်္ကပ္ပအကျမ်းမင်းပြောမယ်ဆိုရင်တော့တမဒိဋ္ဌိဆိုတာမှန်ကန်တဲ့အသည့်မှန်ကန်တဲ့အသည့်ဆိုတာဘယ်လိုအခါမှရနိုင်လို့ဆိုတော့တမသင်္ကပ္ပအကျမ်းကလည်းပဲမှန်ကန်တဲ့အကျမ်းရှိမှမှန်ကန်တဲ့အသည့်ရတယ်ဒီနှစ်ခုကခွဲလို့မရဘူးအကျမ်းမပါပဲအသည့်မဖြစ်နိုင်ဘူးကျန်စီမှုမှန်ကန်မှအသည့်လေမင်္ဂန်နဲ့ဒါကြောင့်အဲ့ဒီနှစ်ခုဟာအသိပညာနဲ့ပတ်သက်တဲ့မဲ့ကင်ဖြစ်လို့သူ့ကိုပညာမဲ့ကင်လို့ခေါ်တာ။ဘာမဲ့ကင်လို့ခေါ်တော့ပညာပညာမဲ့ကင်ဆိုတာအမှန်သိသွားတာပါပဲအတရင်ကတော့ပညာဆိုတော့ဒါပဲအမှန်ကန်သိအမှန်သိဖို့ဆိုရင်ပညာကြီးတက်တက်တော့မသိနိုင်ဘူး။ဘာနဲ့မှာတော့တမသင်္ကပ္ပဆိုတဲ့မင်္ဂန်နဲ့အကျံနဲ့တွေ့မှာမင်္ဂန်နဲ့အသိရလို့သူတို့နှစ်ခုပေါင်းမှာပညာမဲ့ခင်လို့တအုပ်စုဖွဲ့တယ်ပညာမဲ့ခင်ဆိုတာအတိမှန်ရရှိသွားတာပေါ့နော်အဲ့တော့အတိမှန်ရရှိတယ်ဆိုတာဘယ်လိုပုံကိုမျိုးလဲဒီဒီတရားပုံကိုလည်းခုနမဲ့ခင်ရှင်းပါရတဲ့အတွက်ကြောင့်အတိမှန်ကိုဘယ်သက်ကပြောပြတတ်လိမ့်မယ်ဒါပေမဲ့သူ့မှာတကယ်အတိမှန်အဲ့ဒီအတိမှန်ဟာသူပြောလူပြောနဲ့သိနေတဲ့အတိမှန်လားဥစ္စာမဟုတ်ဆရာတော်ကြီးသုံးတဲ့အသုံးဆိုရင်သူများပါးစပ်နဲ့လမ်းဆုံးနေတဲ့အတိလားကိုညာနဲ့လမ်းဆုံးနေအသိလားလို့ခွဲခြားကြည့်ရင်တော့ဘယ်ကိုကြည့်ပြီးတော့ခွဲရမလဲဆိုတော့အဲ့ဒီနောက်ကပါတော့တမဝါစာသူပါဇက်ကပြောတဲ့စကားတမကမ္မန္တာသူကိုယ်နဲ့လှုပ်တဲ့အလုပ်တမအာဇီဝသူရဲ့စီးပွားရှာဖွေမှုအဲ့ဒီသုံးခုနဲ့တိုင်ရမှာအဲ့တော့တကယ်သိတယ်အသိမှန်တယ်ဆိုရင်တမဝါစာသူပြောတဲ့သူပါဇက်ကပြောတဲ့စကားဟာတဏ္မာကိုဖြစ်နေရမယ်။ဘာဖြစ်နေရတော့တဏ္မာဖြစ်မိစ္ဆာလို့တတ်မှတ်တဲ့လိန်လေခြင်းဂုံးတိုက်ခြင်းဆေးတိုင်းထွာခြင်းအသင်ဖြင့်ပြောခြင်းဆိုတဲ့ဒီဝစီတုဆိုတဲ့လေးခုကင်းနေသူအသည့်အမှန်ကန်ကိုသိတာသိကြပြီလို့သူတို့ပြောတာနော်။အဲ့တော့တရားထုတ်တဲ့ပုံတွေကကိုတရားဘလောက်တက်တယ်ဆိုရင်တရားပြတဲ့ဘုန်းကြီးမေးတရားပြတဲ့ဘုန်းကြီးကဘယ်လိုလိုပြောရင်အဲဘယ်လိုဆိုပြီးတော့ခါကြီးမှတ်သွားပြောအဲသူများတတ်မှတ်ပေးတာဟာကိုယ့်အသိမဟုတ်ကုန်မဟုတ်ဘူးအဲသူများတတ်မှတ်ပေးတာနဲ့ပဲကိုတရားရပြီထင်လို့ရှိရင်တော့မဟုတ်ဆရာကြီးပြောတဲ့ဘာနဲ့လမ်းဆုံးနေတော့ခင်ဗျာသူများပါးစပ်နဲ့သူများပါးစပ်နဲ့လမ်းဆုံးတာတကယ်လမ်းဆုံးမဟုတ်ဘူးသူများပါးစပ်ကပြောတာကိုကလမ်းဆုံးလို့ပြောနေတယ်ကိုကဒီငုတ်တို့ထိုင်ကမွှေ့ကိုမွှေ့ဘူးဆိုလို့ရှိရင်တရားမရှိဘူးတရားရှိမရှိပထမဆုံးဗာနဲ့အတိတာဆုံးတော့သူပါဇက်ကပြောတယ်ဝစီကံကိုကြည့်ရမှာเนาะဘာကိုပြောရမှာတော့ဘာကိုကြည့်ရမှာကြည့်ရမှာအရေးကြီးဆုံးပဲဥစ္စာတို့ရက်ထဲမှာတော့ဗမာစကားမှာဒီမုန်းစေလို့လဲပါဇက်လဲလေးသိပဲချစ်စေလို့လဲပါဇက်လဲလေးသိပဲလို့ပြောတယ်ဟုတ်လဲဟုတ်တယ်เนาะဒီပါဇက်လဲလေးသိအပြောကျန်ကျန်တော့လောက်သူများမုန်းတာပဲအပြောယဉ်ကျေးယဉ်
ရင်ကျေးတော့သူများချစ်ခင်တယ်အဲ့ဒါရင်ကျေးဆိုလေဒီတိုင်းရင်ကျေးနေလို့မဖြစ်ဘူးမှန်ကန်ရင်ကျေးချိုတာအေးဆိုရတတ်ပါစေတဲ့တကယ်ရင်ကျေးမှုအစ်စ်ကဘာလဲလို့မှန်ကန်ရင်ကျေးချိုတာအေးအစ်စ်ပါစေဆိုတဲ့အကြောင်းအရာအပြင်လည်းမှန်ကန်ရမယ်စကားသုံးအနှုံးအပြင်လည်းရင်ကျေးရမယ်စကားသုံးနှုံးအပြင်လည်းရင်ကျေးရမယ်အဲ့ဒီတက်ပို့ပြီးတော့ရေးကြည့်တော့အတိတရားအဖြစ်လဲသူများအကျိုးရှိမှုကိုရှေ့ရှုရမယ်ဟုတ်လားအဲ့ဒီလိုမဟုတ်ဘဲနဲ့သူများအကျိုးရှိမှုကိုအကျိုးရှိမှုကိုမရှေ့ရှုဘူးဆိုရင်ယဉ်ကျေးတဲ့စကလုံးတွေကတိတ်ကြောက်စရာကောင်းတာပဲဒီဘုရားကြီးမဲ့ဆိုညင်ဝတ်ပြပြရေးတယ်ညင်ဝတ်ပြပြတာမကောင်းဘူးလားဆိုတော့တော်တော်ကောင်းတယ်ထိုးယဉ်ကျေးတာတလှုပ်ပုံကတိတ်ရိုင်းဆိုင်သွားပြီအဲ့ဒါဆိုရင်ဒါဟန်တမဝါစာဖြစ်ကိုမဖြစ်ဘူးဥစ္စာတကရာထဲမှာတော့သူကဘာဥမာပေးလို့ဆိုတော့လူတယောက်တရားသူကြီးကလူတယောက်ကိုတေမိတ်ချခြင်းတဲ့ကမောင်ဝင်းကိုချမ်းသာစွာအိပ်ဆက်ခွင့်ပြုလိုက်ပြီလို့ပြောတယ်။စကလုံးလေးကယဉ်ကျေးတယ်။ဒါကဘာလဲဆိုရင်ချမ်းသာစွာအမြဲအိပ်ဆက်ခွင့်ပြုလိုက်ပြီဆိုတော့ဘာပြောတာလဲ။တေမိတ်ချတာအဲ့ဒါယဉ်ကျေးလားဆိုတော့စကလုံးလေးယဉ်သလားသူစေနာတားရိုက်ရင်ဒါဒီမိစ္ဆာဝါစာထဲမှာအကြီးစားမိစ္ဆာဝါစာတဖက်သားကိုတေသွားစေတဲ့မိစ္ဆာဝါစာပဲသဘောပေါက်လားအဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအတိရှိတယ်မရှိဘူးလားမရှိဘူးသူ့ပါဇက်ကတိတ်ကိုရိုင်းနေပြီပါဇက်တရားမရှိတော့အဲ့ဒါအရေးကြီးဆုံးပဲအဲ့တော့မုန်းစေလိုပါဇက်လေးလေးသေး၈၀လိုပါဇက်လေးလေးသေးဆိုတာအရက်ထဲအတွက်ပြောတာပါဒီလောကအတွက်ပြောတာဓမ္မအတွက်ဆိုရင်လည်းအပယ်သွားခြင်းလေဒီပါဇက်လေးလေးသေးနဲ့စားတယ်အပယ်ခီးကိုလည်းဗာနဲ့စားတော့ပါဇက်လေးနိဗ္ဗာန်ခီးကလည်းဘယ်ရစားပါဇက်လက်လေးသေးဟိုတပတ်ကပြောခဲ့တာမှတ်မိပါတယ်မက်ကင်ရှင်ပါထဲမှာအဟောမှာပညာကစတယ်เนาะအကျင့်မှာတမာတိကစပြီးတော့အဖြစ်မှာတော့သီလကစတာဘုရားစအောင်เนาะသီလမက်ကင်ဆိုတာတမာဝါစာစတာတမာဝါစာဖြစ်နေရမယ်เนาะပြီးရင်တမကမ္မတာသူ့ကိုယ်နဲ့ပြုတဲ့အပြုမှုတွေကလည်းပဲတမာလို့ဆိုတဲ့ဂုံမိစ္ဆာကုံမဖြစ်เสียဘူးမိစ္ဆာဆိုတာသူ့တသက်ချင်း